ဆရာနာသိမ်းနောက်ပိုင်း2023ခုနှစ်အတွင်းမှာလှုပ်လှုပ်ခတ်ခတ်ဖြစ်သွားတဲ့ဖြစ်ရပ်တွေထဲစောင်းစီစီကွက်ဟာဆိုရင်မိဘကြောင့်တွေကအင်ရှင်မာတွေအထိရိုက်ခတ်လာတဲ့ဖြစ်ရပ်တစ်ခုအနေနဲ့ပါဝင်လာပါတယ်စစ်ကောင်စီရဲ့စီမံခန့်ခွဲမှုလွှဲတွေကအခြေခံလူဒန်းစားတွေရဲ့မိဘကြောင့်တွေကစားသုံးစီဝယ်ယူဖို့ခက်ခဲလာတဲ့ရိုက်ခတ်မှုမျိုးရှိလာတာပဲဖြစ်ပါတယ်လက်မိစေးတွေန
ကျွန်တော်တို့ရဲ့ပြည်တွင်းစောင်းစီစိန်နှုန်းတွေတည်ငြိမ်စေဖို့အတွက်စစ်ကောင်စီလက်အောက်ကစီကုံတဲ့နဲ့စီလုံငန်းရှင်များအသင်းကလေးတော့900ကျပ်ဝင်းကျင်နဲ့လူတအုပ်ကို50ကျပ်သားကနေတပိတ်တာထိရောင်းချပေးခဲ့တာပဲဖြစ်ပါတယ်။တမထားတဲ့ရင်းညွှန်းစေအမျက်ဆေးရာဂိုင်းနှုတ်ထက်စီးတင်မြောင်းချဖို့မြန်မာနိုင်ငံစီကုံတဲ့နဲ့စီလုံငန်းရှင်များအသင်းကဒီနှစ်စက်တင်ဘာလလေးရက်မှာထုတ်ပြန်ခဲ
ပုံစံမျိုးစီမံခဲ့ပါတယ်။ဒါပေမဲ့ကြားပြနေရလူတာတွေတိုးဝိတ်ဝယ်ယူမှုတွေကြောင့်စီလုံငန်းရှင်အသင်းကနောက်ထပ်ပုံစံတစ်မျိုးနဲ့မြို့နယ်လိုက်မှာရှိတဲ့အသင်းဝင်ရောင်းဆိုင်တွေပါစီဝယ်ယူရဖို့အတွက်ရက်ကွက်အုပ်ချုပ်ရေးမှုတွေကနေတဆင့်စီဝယ်ကတ်တွေကိုဝေခိုင်းပြီးဝယ်ယူတဲ့ပုံစံပြောင်းလဲခဲ့ပါတယ်။ အဲ့ဒီလိုကစနစ်နဲ့ဝယ်ယူတဲ့အခါမှာလည်းလမ်းလူစီတွေဘက်ကရက်ကွက်အတွင်းလက်တင်ရာကိုပိတ်တာချင်းပို့ပြီးရောင်းချပေးနေတာတွေရှိနေတဲ့အတွက်အစင်မပြေမှုတွေရှိတယ်လို့တည်သူတူကပြောပါတယ်။ဝက်စီဆိုလို့ရှိရင်သူများဟင်းချက်တဲ့ဟာလေဟင်းချက်တာဝက်စီတဲ့ဝင်းနှွေးစီတွေပါလေ။ဝက်သားတွေပါချက်လို့ရှိရင်ဆရာရဲ့အစီတွေပါလေပို့တယ်လေညီမအစီတွေပါလေပို့တဲ့အခါသူတို့မယူပါဘူး။မယူဘူးအလူတွေပါလ
ถ้าทาพี่แล้วไอ้ล่ะเช็ดซะหลูจี้เนี่ยกะลาไปเลยไอ้ล่ะกูอ่ะตะคาดิเลยไอ้ตัวอ่ะแค่เกยพี่ดาบ่เนาะสีโจ๋พี่ไอ้สีงาเจ็ดตาตะละเราช่วยซะได้ไอ้งาเจ็ดตากงวีนอกไปมาสีแล้วตัวได้อาคาสูโลชิงงาสีตุ๊ญาไปแล้วงาสีเลยงาสีจะบ่รู้งามีชิงโกงามีชิงงามีชิงโกอาคาดิบาดิอูเลยทุบทุบพี่แล้วชิงไอ้สีโกโจ จูบิโลชิงไอ้ล่ะเนี่ยเฉ็ดซะได้ปี้แล้วตัวเนี่ยเปียแล้วแว่สีดิตัวเนี่ยไม่ต้องแล้วแว่สีดิบาดิหินเฉ็ดแล้วแว่สีจั่นเนี่ยตัวเนี่ยไม่ซ่าได้อ่ะปี้ไปๆไอ้ล่ะเฉ็ดซะยาได้บัวไอ้นี่โหลเสมเปลี่ยนหมู่ฤนอกเสร็จด้วยจ้ะเฉยกันหนูนั้นซ่าเหมียสุหาสุยิงมวยหมู่เยเจ็ดอีกงั้นแว่สีงาสีฤโลอสีเหมียๆย่าได้อตางาฤสีกันนี่สีโกเฉ็ดอยู่ปี้ต้งซ้วยเนี่ยได้หลุจิเมนไหนมานี่ถ่ายดู
ก็เนี่ยวิ่งได้ทางอะไรที่มันเนี่ยกูน่ะยานี่สนนัยเดี๋ยวมาดูตั้งแต่ทางนี้ใช่ไหมตัวอยู่อะไรแต่ไปดาวงาดาวเนี่ยชาวบ้านไปอะไรแต่แค่นั้นเช่นจริงกูจะดาวไปสิเนี่ยวิ่งไอ้สิ่งที่อันยาส่งมาเราดูบ่สิ่งนี้เนี่ยตรงนี้เนี่ยฮันนี่มาตรงตรงเนี่ยแต่ถ้าตู้เจ้าเราเจอหรือเจอเราเราดูมาตรงเนี่ยแต่เมื่อไปเจอเราเราอยู่สาเหตุไปอะไรกงลงอะไรเยอะกว่ากันเลยแล้วเนี่ยตู้ดูจีอะไร ตัวนี้ตีได้เองมั้งเนาะอะไรแบบนี้ได้ขนาดเราแต่แกรู้อะไรแบบนี้ดีสาวสิ่งที่ก็สาเหตุนี่เสียใจไม่ยากมีอะไรก็ได้ขาไอ้ยามันนี้สิ่งส่วนนี้ยามาจะรู้ว่ายังก็มองเลยตัวเล็กก็สิ่งส่วนไอ้นี่ยามาจะตัวจริงตีเนี่ยดีสาวสิ่งจะเป็นน้องนาดีว่ารู้ว่าจะพินามาเลยดีสิบหงจีดีชาบีโร่ยังก็เวรุ่ยชีโร่เลยรู้ดีรู้ยาไอ้สาวสิ่งจะพินายาบุยามพี่ยาเลยรู้ยาเลยตัวยาเลยมุ่ยจูชาเลยมุ่ยจูมีชาวส่วนนี้กูตัวได้สิโ
ကိုစောင်းစီရပြင်မမှာတန်းစီညာမတွေ့ဘူးဆိုတာအဲ့လိုကတ်နေတဲ့ပြီလို့အဲ့ဒီလိုကြမ်းအိနေမညင်ညွတ်တဲ့အကားငါးတွေကရတဲ့အစီကိုချက်ယူစားသုံးရတာကတန်းစီတိုးဝေဝေရတဲ့အခက်ခဲတွေဖြေရှင်းဖို့နဲ့ကုန်ကြစီကိုတပိုင်းတစားထိရှော့ချနိုင်တဲ့အတွက်တွက်ချေကြိုက်တယ်လို့စင်စီဘုံရက်ကွက်မှာနေထိုင်တဲ့သူတွေရဲ့ပြောပြချက်အရသိရပါတယ် စောင်းစီဝယ်ယူရခက်တာနဲ့တပိုင်းနဲ့ဈေးကွက်အတွင်းကုမ္ပဏီအမှတ်တံဆိပ်ပါ ready-made ထုတ်လုပ်ထားတဲ့နေကြာစီဟင်းသီးရစီတွေဟာဆိုရင်ရောင်းမြတ်တက်လာပြီးစားစီဈေးကွက်မှာအတော်အတန်နေရယူလာပါတယ်။ဘာဆောင်လဲဆိုရင်အသိဝင်ပြီးစီရောင်းချရင်လည်းအမျက်ဆဲရခိုင်နှုန်းထက်မပိုတဲ့နှုန်းထားနဲ့ပဲရောင်းချရမှာဖြစ်တဲ့အတွက်တွက်ချေမကြိုက်တာကြောင့်ရက်ကွက်အတွင်းကုန်စုံဆိုင်ကန်စီဆိုင်တွေရောင်
chosen metronga.
Dini August la nasanya ni tren zashin lembu ma. Widama loba tama risobi si kongeri ko bieting biasa kebare. Kamiaru senzaji soya ga natang kuya nasane wele. နှစ်ထောင်၉၂၀ကနေနှစ်ထောင်၉၂၂ရောင်းပေးတယ်နှစ်ချက်ပဲကွာတယ်ဘယ်လုံငန်းဆောင်တာဆောင်ရွက်တဲ့ဟာပဲကွာတယ်ဒါပေမဲ့သူတို့ကအပြင်းမာဒီဟာတွေကိုဘယ်စင်းနဲ့ညှိပြီးရောင်းပေးလဲဆိုရင်အခုလက်ရှိပြင်ပမှာဖြစ်နေတဲ့ဒေါ်လာပေါက်ဈေး၃၅၀၀ကျော်ပေါက်ဈေးနဲ့ပဲအနည်းဆုံးညှိပြီးရောင်းပေးနေတာတွေ့ရတယ်အဲ့ဒီလိုလူတွေကမှဝိသမလောဘလိုမခေါ်ရင်ဘယ်ဟာကိုခေါ်မလဲ
ဒီနေ့ကတော့စားသုံးစီဆေးနှုန်းကြာဆင်းရေညှိနှိုင်းစီဝေးတက်ရောက်ပြီးပြန်လာခဲ့တဲ့စီလုံငန်းရှင်ကြီးတွေကိုစားသုံးလုပ်ငန်းတွေခေါ်ယူစစ်ဆေးခဲ့တယ်လို့သတင်းတွေထွက်ရှိခဲ့ပါတယ်။မန္တလေးစီလုံငန်းရှင်များနဲ့စီကုံတွေများတိတ်ဥက္ကဋ္ဌဦးစန်းလင်းအပါအဝင်အသိဝင်စီတင်နှင်းခွင့်ပါမေရကုံတွေဖြစ်ကြတဲ့ဦးစိန်အေးဦးမြင့်ကျူဦးဝန်ထိုင်းနဲ့ဦးတွန်းဝင်းတို့ကိုပြန်မလို့
lo pansi ni de su de tari ni chao. Si gong de tari ni ka mi yang cha ye de dwe, sao si la ka tari ni ka si yang cha mu gu gan ta lai ta pi pa re. Da chao sao si si kwa ma so yin, di ni August la ga sa bi, xe kwa a duin, xe nga po man sa di yang cha ke de, le li la ka sa ni ha so yin, da pi bi mi mi gwe piao ta ra be pi pa re. Leshi ni tari ya, bi yin ang bwe yu ne, nyang mi li si ka si gong de chu ka ro. Si nyo si chan yang yin emye cha mi me le, pao de ri gu lu de lao mi yang mi nai chao su ba re. Lashi chendi, saan zi bjienba maangku zi gwa maa, dhabi daagu, cha gu raang, cha ta taong ne, cha ta taong na taong jo ti, saa zaa pao si shini bi. Dachu wa soye, lumu kunya boga ne tasin, group di ne chik sa yao e raare, awe ko raare shini zebe pjete lu, si lo ngan shini si ka ne tiya baare. Jiren sa do zi loe cha chao, tane go, American dollar tan chao ya jo bo, pi ba ga ne, nisin ten ten ni yaare lu, si kao zi kao saan po cho muji me aung lai nga, pi gare August la nasa ngaya ka, si wa iya komiti isi we maa, pyo cha ke baare. Pirinsi tolo mumye dimbo dwe, nangan ziwa yambo ngwe tobi ma pipi, lame na taong nasa ngakune maro, pirin sa tong zi pulong bi, pi pa go pian le dibo nang de sen ya ao, shi man tari lule tu gat sate pyo cha ke baare. Nisin si lue cha danze, ditatama ta tangan shi bi, eri danze ye, chao se ya gai nunga ni kwa na se ya gai nunguro, pi ba ga ni tindu ni yaare lu sa tong du ye ya cha la ga ni di ya baare. Kala danzare di, laba miya saa saan zi si kwa go tenzo bo, jo za ge re sikkaan si haa so yin. Dapha maa, si lo ngan shen tena tisin, bong zan miyo so ne si man koke ni bin mele. Dapha maa so yin, si gan lu dan saa ri haa, saa si wei na ye dwe, kai yin pi paa bi, dan si do wei ya ra rui. Siya kwa ocho yin mu re ye, let di ya yang cha mu re chao, si wei yu lo mi ya ra rui. Dan si wei yu bo, ching me bina ina re chao, maang ko si kwa te, piyan le wei yu ya ra rui, si la ba re. Di dwe, si kaong si ye, tabo u le ni de, matu ma cha ma na si ma mu re go, pi du re ka, bian bian tan chan, wei pan la cha ba re. Di lo wei pan bian tan mu re ne du, si kaong si ka, la me na taong na sa li gu ne sa ma, palo si ma mu yo re ne, ta saong ten cho o mu le so ra go ro, saong ji ya me ni ta ma, si ni ba re.